Ja, Chicken, Yogi, trouxe mia à la main là-bas. Dîner. Attends, ne s'allez qu'on est. Les là-bas, n'a y est. Tao chani, n'y a djanga. Ya bao na mia go, pa mia à to bide à karain ma bon. Oh, tada dozi, inya ya se de. Tia mia go, opioli, shibare. အခုဆိုရင်49ချိန်မြောက်ရှိပြီပြောမှာပေါ့လေ48ချိန်ကတော့ပြီးခဲ့ပြီအပေါ်49ချိန်မြောက်တရားကိုနားရခြင်းဟာမသိသေးတာလဲသိရတယ်သိပြီးသားလဲရှင်းသွားတယ်ပြီးတော့အတူယူစရာจิตသုံးစရာတွေကိုလည်းပဲနာကြားခွင့်ရတဲ့အတွက်ကိုယ်မှာလိုအပ်တဲ့အရာတွေကိုလည်းပဲအကောင်ဆုံးပြုပြင်နိုင်သွားတယ်။ကိုချင်းနေတဲ့အရာတွေကိုလည်းပဲပို့ပြီးတော့ချင်းနိုင်လာတယ်။ဒါတရားနာတဲ့အတွက်ရလာတဲ့အကျိုးပေါ့လေ။အခုဆိုရင်မထေမြတ်တို့အကြောင်းကိုဟောပြောနေတယ်ပေါ့နော်။မထေမြတ်တို့အကြောင်းမှာပါဝင်တဲ့မဟာသာဝကစုကိုပန်ခဲ့တဲ့ပုဂ္ဂိုလ်တွေကိုကြည်လိုက်မယ်ဆိုရင်သူတို့လည်းပဲတရားနာခဲ့လို့ပါပဲ။တရားနာတဲ့အခါမှာတတတိုးလာပြီဆိုရင်လှုပ်ခြင်းစိတ်ကပေါက်လာတယ်။"အိုးကောင်းတာလှုပ်ခြင်းစိတ်ပေါက်တာဗျာ။ဘာဖြစ်တာမှန်လို့"အခုလည်းဒီတိုင်းပဲ။တရားအားထုတ်ပြီးတဲ့အခါတိုင်းမှာတရားကိုနားရတာဖြစ်တဲ့အတွက်လုပ်လို့ရမလားဗျ။ကိုယ်လည်းပဲပြင်ပြတဲ့ဆန္ဒတွေရှိလာကောင်းရှိလာနိုင်တာပဲလေ။ဒီတစ်ပတ်ဟောပြောမယ်မထေကတော့အရှင်ဥပဒေနာဝေင္ကန္တာဗုဒ္ဓမထေရ။မူရင်းနာမည်ကတော့ဥပဒေနာပေါ့လေ။ဝေင္ကန္တာဗုဒ္ဓဆိုတာကတော့အဖေရဲ့နာမည်နဲ့တွေ့ထားတာ။ဝေင္ကန္တာဗုဒ္ဓ။ဝေင္ကန္တာရဲ့သားတဲ့။ဥပဒေနာကရှင်သာရိပုတ္တရာရဲ့ညီရင်။ရှင်သာရိပုတ္တရာကြတော့သာရိပုတ္တရာအမေရဲ့နာမည်နဲ့တွေ့တယ်။ပါရီပုံနေမာရဲ့သားတဲ့။ဥပသင်္နာကြတော့ဝေင္ကန္တဗုဒ္ဓတဲ့။အဖေရဲ့နာမည်နဲ့တွေ့တယ်။ဝေင္ကန္တရဲ့သား။သူတို့ကလည်းစုကြည်ပန်တွေပါပဲဗျာ။လွန်ခဲ့တဲ့ကပ္ပတသိန်းကာလတုန်းကဘုဒ္ဓမောတရမြတ်စွာဘုရားလောကမှာပွင့်ထွန်းပေါ်ပေါက်တဲ့အချိန်မြတ်သူငါလိုပဲချမ်းသာတယ်ပညာတတ်တယ်ကြီးဝိုင်းစီးဝိုင်းအောင်မြင်တယ်ဒါတည်းမကဘူးဖျားသွားကြောင်းတယ်မြဲတယ်တရားကိုနာယူနေတာတရားကိုကျင့်သုံးနေတာလေလူတစ်ယောက်တွေလွန်မြောက်ကလမ်းကြောင်းပေါ်မရောက်သေးဘူးဆိုတာတော့မှလေမကောင်းရလမ်းကြောင်းတက်ကိုမရောက်တော့ဘူးတရားကိုနာနေတာတရားကိုကျင့်သုံးနေတာကိုအခုလည်းဒီတိုင်းပဲအရှင်ဥပဒေနာမထေလောင်းမြတ်သူငါလိုပဲကြောင်းသွားပြီးတော့တရားနာနေရှိတယ်။သူရဲ့ရှေ့မှာစုပန်တဲ့မထေတွေရှိကောင်းရှိမှာပေါ့လေ။သူအားကြခြင်းမှာအားကြမှာ။ဘာဖြစ်လို့ဆိုတော့သူကြိုက်မှမကြိုက်တာ။သူကြိုက်တာကတံမျိုးတရားကြတော့တဲ့။ပရိသတ်အများနဲ့ကြီးညိုစရာသိကောင်းတဲ့ဆိုတဲ့ဣတိတေကိုရတဲ့မထေရပါပေါ့နော်ပရိသတ်ကလည်းများတယ်ကြီးညိုစရာလည်းသိကောင်းတယ်တဲ့ဒီဣတိတေကိုပြတာတွေ့တော့လေသူသိသဘောကြတာများတော့ပြရကကိုယ့်ကိုကောင်းအောင်လုပ်တယ်ကိုယ့်ကိုကျွံ့အောင်လုပ်တယ်ပရိသတ်တွေပါလာပရိသတ်တွေကျွတ်တော့အောင်လုပ်ဖို့ဆိုတာနေတာကိုစုပန်တဲ့ပုံပေါ်ကြီးကြည့်လိုက်လေမြတ်သားပြေကိုတယောက်တည်းပဲတော့ပန်ကြတာလေအခုကမဟုတ်ဘူးပရိသတ်များနဲ့ကြီးညိုစရာကောင်းတဲ့ဣတိတေစုကိုပြီးတာတွေ့တော့ဩဟန်ကြလိုက်တာဒီမထေရလေးသိကြီးညိုစရာကောင်းတာပဲငါလည်းပဲဒီမထေလိုပါရမီပြည့်မဲ့ဆိုရင်တော့ပြည့်မှာပဲတကယ်လည်းဖြစ်တင်တာကိုယ်တယောက်တည်းသွားတာနဲ့ဆိုင်ရင်မရောက်နိုင်တဲ့ပုံကိုယ်တွေကိုရောက်အောင်သွားနေတဲ့ပုံကိုယ်တွေကိုမြင်မြန်ရောက်အောင်ပေါ့နော်
လမ်းလေပြပြီးဆွဲလေဆွဲခေါ်ပြီးတာဘလောက်ကြည်နံစရာကောင်းမလဲဒါမှန်းကျင်သိတာကြီးတခါတကြရင်ဘဝမှာပေါ့နော်ကိုကတော့မတီးတီးဖြစ်နေမှာပါသူကတော့မမေ့ဘူးလေကိုလာပြောတယ်အာခင်ဗျာပြောလို့လीဒီလမ်းလေးကိုကျုပ်ကသွားလိုက်တာကျေးဇူးတင်လိုက်တာဗျာခင်ဗျားနဲ့သာမတွေ့ဘူးဆိုရင်လေကျုပ်ကဘယ်သွားမှန်းမသိဘူးကြောင်လေလေးနဲ့ဖြစ်နေမှာဗျာအော်ဒါလမ်းညွှန်တဲ့ပုံဒီတိုင်းပဲတခြားတစ်ခုလဲခင်ဗျားကူညီပေးလိုက်လို့ဗျာကျုပ်ကသိစင်ပြီးသွားတာပြန်ကြားတဲ့ချိန်မှာသိကျေနပ်စရာကောင်းတယ်ကိုကသူ့ကိုကူညီပေးလိုက်တာမှန်ပေမဲ့ကိုကမှန်ထားချိန်မှာမှတ်ထားမှာကိုဒါပေမဲ့လေကူညီခံတဲ့ပုဂ္ဂိုလ်ကတော့မှတ်ထားတာပါပဲပြန်ပြောတဲ့အခါမှာလည်းသိကျေနပ်စရာကောင်းတာပေါ့အခုလည်းဒီတိုင်းပဲဗျာအများတွေ့သူကစုကိုပန်လိုက်တာဒီလိုနဲ့စုဖြစ်ရတာပေါ့လေစုပန်နေစမှာတော့ပါရမီမဖြစ်ဘဲနဲ့ပဲရပါမယ်သူလည်းပဲများသူငါလိုပဲဗျအပယ်မကြဘူးဖြစ်တင်တာပေါ့ဘာဖြစ်လို့လဲဆိုအများတွေ့အကောင်ကျိုးကိုလုပ်ဖို့စဉ်းစားတဲ့ပုဂ္ဂိုလ်တယောက်လေအများကောင်းကျိုးကိုလုပ်ဖို့ဆိုရင်သူကိုယ်တိုင်ကောင်းနေမှာအဆင်ပြေတာသူမှမကောင်းရင်အများကောင်းကျိုးဘယ်လိုသွားလုပ်မှာလဲဥပမာဆိုကြပါစို့အခုလက်ရှိတရားဖြစ်နေတဲ့တရားမင်းလို့ပေါ့မစလာရွာမှာလीအများရဲ့ကောင်းကျိုးဘာဖြစ်လို့လှုပ်ချင်တာလဲဆိုတော့အော်လူဆိုတာကောင်းတာကိုကြိုက်တာကိုကောင်းတာကြိုက်တယ်ဆိုတော့ငါလည်းကောင်းတာလေးလှုပ်ပေးဦးမှာပါအများကောင်းတဲ့အရာကိုလှုပ်ပေးပြီဆိုရင်သူကိုယ်တိုင်ကောင်းကိုကောင်းနေရတယ်ဒါပဲပြဿနာတော့ကြုံဟုံးကြုံမှာပေါ့နော်လူရဲ့စိတ်ကလည်းခက်တော့ခက်သားပြတခါကျရင်ကိုကသူမြတ်တဲ့လှုပ်ပေးပြီမယ်လို့ကိုကပြောခံရပြီးဆိုခံရပြီးခရက်ခံရပြီးဆိုရင်လက်လျှော့တတ်တာမျိုးကိုဒါပေမဲ့စုကြည့်ပန်တဲ့ပုံကိုယ်တွေကတော့ဒါမျိုးရှိပါဘူး။ဟိုတရားမင်းတောင်မှဗျာလက်မလျှော့သေးတာ။တရားမင်းစူးကြီးပန်းတာမဟုတ်ဘူး။သူစိတ်ကုနဲ့သူကုသို့လောက်ခဲ့တာပေါ့။အခုကြတော့မာတာဝကစုကိုပန်ခဲ့တဲ့ဥပဒိနာအလောင်းသူကြတော့စုပန်းတာဖြစ်တဲ့အတွက်အများရဲ့အကျိုးကိုလေပုံစံစုံလောက်တာဟုတ်ဗျာ။အဲ့အပယ်မကြတာဆန်းကိုမဆန်းဘူး။နောင်နောင်မောင်စွန်းအတူယူစရာအနေနဲ့ပေါ့နော်ကိုယ်တို့လောက်ပြီးဆိုရင်ကိုယ့်အတွက်မတွေးပါနဲ့ကိုယ်တို့စိတ်ဖြစ်တာနဲ့တည်းကိုယ့်အတွက်ကြံပြီးသားသူများအတွက်ထက်တွေးပြီးဆိုရင်ကိုယ်တို့ကပူချမ်းတာပေါ့ဝိရိယကိုစိုက်တဲ့အခါမှာတယောက်စာလောက်စိုက်ရတာမဟုတ်လေတယောက်စာစိုက်ရတာတတိမကဘူးတတိကိုကတ်တဲ့အခါမှာတယောက်စာမဟုတ်နှစ်ယောက်စာကတ်ရတာကိုယ့်ကိုယ်ကိုအပြစ်တင်မှတင်တာသူများကလေအပြစ်တင်ဖို့အစင်သင့်အော်အပြည့်အတင်မခံရအောင်ဘိုးကယူဆရတာမျိုးကိုဗျာ။ဒါကြောင့်တစ်ခါကျရင်လေသူများကိုကိုယ့်ရဲ့ကောင်းတဲ့မှာထည့်ပြီးတော့ကောင်းတာလုံနေတာလည်းပဲ။ကောင်းတော့ကောင်းတာ။တချို့တော့ပြောတာပေါ့လေ။အာကိုကောင်းရင်ကောင်းမယူပါဘူးပါ။ကောင်းတာလုံနေတာပဲ။ဘယ်သူပြောပြောပေါ့။အဲ့လိုတွေ့လို့တော့အဆင်မပြေဘူးဗျာ။ဘယ်သူပြောပြောပေါ့သွားလို့လို့မဖြစ်ဘူးလေ။ဘယ်သူမှအပြောမခံရအောင်ယူဆိုင်ဖို့တော့ဒုတာပေါ့။တော်တော်ဂရုစိုက်တာပေါ့နော်သူလည်းပဲဒီတိုင်းပဲဗျာအခုတော့လုပ်တဲ့ကာမဂရုဒီဇိုင်းနဲ့လုပ်ခဲ့တာဖြစ်တဲ့အတွက်အပယ်မကြတာမဆန်းဘူးဒါကြောင့်လေတိလာဆောက်တဲ့ကာမလည်းပဲကိုယ်တွေ့လို့တွေးမယ်စားအများတွေ့လို့တွေးပါဏာတိပါတာဝေရမဏိသေခါဝရံသမန္တိယာမိပါဏာတိပါတာသေခါဘုကိုဆောက်တွေ့လိုက်ပြီးဆိုတာနဲ့လေအိုးလောကမှာရှိတဲ့သတ္တဝါတွေအားလုံးဟာအသက်ရှင်ခွင့်ရပြီးအသက်ရှိခွင့်ရပြီးအပြစ်ကိုကျွလွန်တဲ့ထက်မှငါမပါတော့ဘူးအာဒိနာဒါနကာမေတုမေသာသာရမူတာဝါဒဒူရမေရိယဒါကံငါးပါးပေါ့နော်ဒါကြောင့်မို့ငါးပါးသီလကိုမဟာဒါနယိုယိုဒါနမဟုတ်ဘူးကြီးကျယ်ခံရတဲ့အလိုတဲ့အပြစ်လို့လဲဆိုတာအများတဲ့အများတွေ့တွေ့ပြီးတော့သီလကိုစောင့်တည်တာမို့လို့တဲ့အခုဥပဒေနာမထေလောင်းလည်းပဲအများတွေတွေးပြီးတော့ကုသိုလ်လုပ်ခဲ့တဲ့ပုဂ္ဂိုလ်ဆိုတော့လည်းအပယ်ပဲကြပါမလဲလေဥပဒေသိန်းတီတီသန္ဓရာမှာတော့လဲရတာပေါ့လေလဲရတာဒါပဲလုံးမလို့သေးတာလဲရတော့လဲတာပေါ့ဒါပေမဲ့အလဲကောင်းလေအပယ်မကြဘဲနဲ့လဲတဲ့အလဲကောင်းပေါ့ဒ
ီလိုနဲ့ကဘာတသိမ့်ပြီးသွားတဲ့အချိန်မှာနာလန္ဒရွာဒါရစီဂျုံနဲ့ဆိုရင်တိမ်မဝေးဘူးဗျ10ကီလိုမီတာလောက်ဝေးမှာပေါ့နာလကရွာတကြီးဝင်းကန်တပုံနေပါကတာရီတဲ့ရှင်သာရိပုတ္တရာနောက်မှာမွေးလာတဲ့တာတယောက်ပေါ့ရှင်သာရိပုတ္တရာမှာမိသားစုညီကိုမောင်နှမပေါ့နော်အားလုံး9ယောက်ရှိတယ်ဥပဒေသာဥပဒေနာစုံတာศาลาឧបศาลาទិទុបศาลาပြီးတော့အငယ်ဆုံးကជីវတာဆိုပြီးတော့ညီကိုမောင်နှမ9ယောက်ရှိတယ်အဲ့ဒီ9ယောက်ထဲမှာဒုတိယမူလတာឧបဒေနာသူကြတော့ထူးထူးဆန်းဆန်းပြန်အကြီးကတာရိဗုဒ္ဓတာရိပုံနေမှာရဲ့နာမည်ကိုယူပြီးတော့တာရိရဲ့တာឧបាទនាចារោវិង្កន្តពុទ្ធាវិង្កន្តបုံណាជីយេតាတဲ့អភិនាមេអមេនាមេតែអនុតិយាមទូបងเนาะទូលេបេបេរិនបញ្ញាទិញយោរាបាបេទ្រុមីបាកាវិមនៈវារៈវិមាគូកွယ်រាហូវិមាគូកွယ်រဲ့ពុគ្គលរីអាឡុងអាបេរិនទិញគូទិញហើយបេរិនទំមទិញយូរេဒါပေမဲ့လည်းသူကစုပန်ထားတဲ့ပုံကိုယ်ဆိုတော့လည်းပဲဗျာလောကီထဲမှာဘယ်ပြောပါမလဲဘေဒင်ထဲမှာနှင့်သာရရှာလို့အတွေ့ဘူးဒါလည်းဟုတ်တော့တာပဲဘေဒင်မှာအနှင့်သာရကြည့်မယ်ဆိုရင်လောဘကင်းဒေါသကင်းမောဟကင်းစေမယ့်အရာပါသလားလို့ပြန်တွေးကြည့်ရင်မပါဘူးဗျာဦးဇင်းတို့ဘုန်းကြီးတွေအနေနဲ့ပေါ့နော်အတန်းစာပေကိုဖြည့်တဲ့အခါမှာမူလတန်းရှိတယ်ငေတန်းရှိတယ်အလတ်တန်းရှိတယ်ပြီးတော့ပရမကြီးတန်းရှိတယ်ပေါ့နော်ပရမကြီးတန်းကိုသင်တဲ့အခါမှာဆန်းဆိုတာရှိတယ်ဗျတော့ဘေးရင်သိဆန်းတယ်နာမည်လေးတွေပေးတဲ့အခါမှာဆိုအညွန့်တို့အကွန့်တို့တာမျိုးပေးတာမျိုးရှိတာကိုအဲကြောင့်ဘုန်းကြီးတော်တော်များများကဒီအတန်းစာကိုတကယ်သင်ယူထားမှစင်ပေါ့နော်ဘေးနေနေနည်းနည်းလေးရင်းပြီးတယ်ဒါမျိုးနာမည်တခုပေးတဲ့အခါမှာလောဘဒေါသမောဟကင်းသလားပြန်ပြီးကြည့်ပေါ့ကင်းစက်ကြောင်းမရှိဘူးသူတို့ရဲ့တွေးထဲမှာကြတော့လीစုပန်ခဲ့လို့လားမသိဘူးဗျလေယာလန်းကြောင်းကိုတွေးဘူးမတွေးဘူးလောယာလန်းကြောင်းမတွေးတာတွေးလိုက်ပြီးစင်ဒါလောဘဖြစ်လားဒေါသဖြစ်လားမောဟဖြစ်လားလောဘကင်းစေလားဒေါသကင်းစေလားမောဟကင်းစေလားဒါပဲတွေးတယ်ဗျဦးစင်တို့ကြားလိုက်လို့မဟုတ်ဘူးလောက်လိုက်တယ်ကုသိုလ်ရလားအကုသိုလ်ဖြစ်လားဒီလောက်ပဲသူတို့ကင်းအောင်သွားတွေးတာလောဘကင်းဒေါသကင်းမောဟကင်းဒီလောက်ဟာကောင်းတယ်လောဘဒေါသမောဟရှိနေဒီလောက်ဟာမကောင်းဘူးဥစဉ်တို့ကြတော့မဟုတ်ဘူးကိုယ်တို့ပြင်ကောင်းတယ်အကိုယ်တို့ပြင်မကောင်းဘူးဒီလောက်ပဲကိုဗျတည့်ရကြတော့တဲ့သူ့ကိုယ်နဲ့မတူဘူးသူ့ကိုယ်ကတော့သူ့တွေးနေသူတော်ထွက်သွားကြတာပေါ့နော်သူ့ကြတော့မဟုတ်ဘူးဖရာရဲ့တရားကိုသွမ်းနာမိတာတဲ့ဟိုးတရားကောင်းလိုက်တာဒီလိုကောင်းတဲ့တရားကိုမကျင့်လို့ဘယ်ဖြစ်မလဲ။ဘာဖြစ်လို့တရားမလို့လေ။တရားမလို့ကိုကျင့်တာ။နင်တော့ပြင်ဖို့လိုတာပေါ့လေ။ဦးဇင်းတို့ကုသိုလ်ရလို့တရားကျင့်တာတဲ့။တရားကျင့်မှကုသိုလ်ရတာမှမဟုတ်တာ။မတရားမလို့ကုသိုလ်ကဖြစ်နေပြီသားကိုပြ။မတရားမတွေးနဲ့ကုသိုလ်ဖြစ်တယ်။မတရားမပြောနဲ့ကုသိုလ်ဖြစ်တယ်။မတရားမလုပ်နဲ့ကုသိုလ်ဖြစ်တယ်။ဒါမှကုသိုလ်ဖြစ်အောင်နဲ့အဝိဇ္ဇာတဏှာဥပါဒံကင်းတာဆိုတော့အဝိဇ္ဇာတဏဥပါဒံမကင်းဘူးအဝိဇ္ဇာတဏဥပါဒံမကင်းရင်သင်္ခါရကမ္မဘဝကံအားရှိနေတာဖြစ်တဲ့အတွက်ဝိညာဏသရဏဖတ်တာဝေဒနာမလိုချင်တဲ့ခန္ဓာရမှာပဲပြောမှာပေါ့ရှင်ပြရဲ့လူခန္ဓာနတ်ခန္ဓာဗြဟ္မခန္ဓာဆိုတာလိုချင်တဲ့လीတဏဥပါဒံရှိနေလို့လိုချင်တာအဝိဇ္ဇာတဏဥပါဒံမရှိရင်မလိုချင်တော့ဘူးဒါကွာသွားတာကိုဗျသူလေးတရားနာပြီးတဲ့အချိန်မှာလွတ်ချင်တာတော်ပြီဒီလိုဝါနဲ့နေလို့ဘာထူမှာတော့အဲ့ဒါနဲ့ရမ်းဟောသွားဒါဒီပုံနေမိုင်းတော့တာထွက်တာပေါ့သူ့ရဲ့သားတွေကိုအိမ်အောင်ပြုစေခြင်းတယ်ပုံနာရဲ့ထုံးစံကတဲ့
အိမ်တော်ပြူရတယ်။ဘာကြောင့်လဲဆိုတော့သူတို့အိမ်တော်မပြူဘဲနဲ့အပြူကြီးလူပြူကြီးဘဝနဲ့တေဆုံသွားတဲ့အခါမှာအမွေဆိုပေးစရာမရှိဘူးတဲ့။အမွေပေးစရာမရှိဘူးဆိုရင်နိုင်ငံတော်ကနိုင်ငံပိုင်တိန်းတာနိုင်ငံပိုင်တိန်းတာကိုကြိုက်ကိုမကြိုက်ဘူးတဲ့။ဘာဖြစ်လို့ဆိုတော့သူတို့ရှာတာပစ္စည်းတွေသူတို့ရှာတဲ့ပစ္စည်းကိုသူတို့ရဲ့သွေးသားပဲပေးကျင်တာတဲ့။ဒါနဲ့ဖြစ်တင်တာပေါ့။အဲသဘောကကြတယ်လေ။ဘာအာရရလာသိမ့်တာပဲကြိုက်ပါမလဲသူက။မလို့ချင်ဘူး။ဒါကြောင့်တာရီပုံလေးမိုက်ရလေသူ့ရဲ့သားတွေသူ့ရဲ့သမီးတွေကိုအိမ်တော်သိကျစေချင်တာ။ခက်တာကမန်ချန်နဲ့နှစ်တွေမကိုက်ဘူးလေ။တာကြီးကထွက်သွားတာမကြသေးဘူး။နောက်ထပ်သားငယ်ကလိုက်သွားပြန်ရော။နောက်ဆုံးတော့ဗျာဖေကမုန်းနေတယ်မှာသူ့မိပါနေတာပေါ့တာဒီပုံးနေမှရဖေကသိမ့်မုန်းတာကြိုက်ဘူးအာငါသားကိုငါသမီးကိုသူ့ရဲ့တပည့်ပြောင်းခေါ်ထုတ်သွားတာအမျိုးပြည့်အမျိုးပြည့်ဆိုတာအမျိုးကိုပြောင်းလို့တာမလို့နော်ဒါပေမဲ့ဗျာဥပဒေနာကတော့အေးစေးစေးပဲသာသနာ့ထဲဝင်ပြီးမကြောက်ဘူးဗျာတဝါလောက်ပဲရှိသေးတယ်သူကတွေးတယ်အိုးသာသနာတိုးတယ်ပြန်ပွားလို့ဘောငါတောင်ဟောအမှန်တရားရှိတယ်တွေးစတွေ့ကြရပါတော့ဘာလို့လဲဆိုတော့သူကတပည့်မွေးတာသူကယဟန်တဝါတပည့်တယောက်မွေးလိုက်တယ်တကယ်တဲ့သရတရားကောင်းတယ်မြို့သားတရားပေါ့နော်ဘုန်းကြီးနဲ့ဝတ်ချင်တယ်ရှင်ပြားတပြီးတော့လေတန်နာတဲ့ဝင်ချင်တယ်ဆိုအာကောင်းတာပေါ့ဝင်အဲ့ဒါနဲ့သူ့ဥပိ္ပစေပြုတ်ပြီးတော့ဝင်ဝတ်ယဟန်ဝတ်အဲ့ဒါနဲ့ဆရာကနှစ်ဝါတပည့်ကတဝါဆရာနဲ့တပည့်နှစ်ယောက်ပေါ့နော်သူကလေဝါငငယ်နဲ့တပည့်မွေးနိုင်တယ်ဝါငငယ်နဲ့သာသနာပြုနိုင်တယ်ဆိုတာကိုဘုရားကိုသိပြီးအတိပေးခြင်းတာသတင်းလဲကြော်ရော်ဘုရားစီသွားတာတပည့်ခေါ်ပြီးတော့သူရဲ့စိတ်ထဲမှာအိုးဥပဒေနာသာသနာပြန်ပွားအောင်လုပ်တဲ့နေရာမှာတိတ်တော်တာပဲတပည့်တွေဘာလို့ဒါမှရနေပြီဟောဝါငယ်ငယ်တပည့်တွေဘာလို့ရနေပြီဆိုတော့တော်တော်တော်တာပဲဒီလိုမျိုးညွှန်လင်းထားတာဖျားချီယူတာတော့ညွှန်လင်းထားတာအဲ့ဒါနဲ့တပည့်ခေါ်ပြီးတော့ဖျားစီရောက်ရောဖျားလည်းပြီးနေမိတာပေါ့ဘယ်နှဝရှိပြီတော့တပြီးတော့နှစ်ဝါရှိပြီဗျာဒီမှာထိုင်နေဘယ်သူတော့တပြီးတော့တပည့်လေးဗျာဘယ်နှစ်ဝါရှိပြီတော့တဝါဆရာကနှစ်ဝါတပည့်ကတဝါအသက်ကငယ်တယ်ဝါကငယ်တဲ့ပုဂ္ဂိုလ်တွေဟာဆရာအနေနဲ့နေသင့်သည်ဘူးသူများရဲ့ဆုံးမမှုကိုခံရမဲ့အရွယ်မှာသူများကိုဆုံးမနေတာပြေဆုံးတဲ့အကြောင်းမရှိဘူးတဲ့။ဒါတော်တော်သတိထားမယ်ချက်ပဲ။မှန်တယ်။ပညာသင်ရမယ့်အရွယ်မှာပညာသင်ပါ။ပညာသင်လို့ရင်းချက်လာပြီဆိုမှသူများပညာသင်ပြီးတာဟာဝဲတွေကတစ်ခါတည်းပိတ်နိုင်တယ်။ကိုကဘာပညာမှမတတ်သေးဘူး။ခုမှပညာသင်ကစားသူများပြန်ပြီးပညာသင်တဲ့အခါမှာမှားအိမ်မိုင်းဆိုသူဒီနေဒါပေမဲ့သူကပညာသင်ပြီးမှာပဲစိတ်ကောင်းရှိတာပဲဘဝမှာလေစိတ်ကောင်းရှိရုံနဲ့အကောင်ဆုံးဆိုတဲ့အရာမဖြစ်နိုင်ဘူးပညာမတတ်တဲ့ပုဂ္ဂိုလ်လည်းစိတ်ကောင်းရှိတာပဲဆင်းရဲတဲ့ပုဂ္ဂိုလ်လည်းစိတ်ကောင်းရှိတာပဲကျုံမတာမဟုတ်ဘူးလေဒါပေမဲ့သူများရဲ့ကောင်းကျိုးကိုဖြစ်စေသလိုဖြစ်သွားတတ်တယ်မယုံမှပြိမဲ့လို့ယုံမှသလိုဖြစ်တတ်တာကိုအခုဥပဒေနာခရက်ခန္ဓာမင်းကွာသူများဆုံးမမှုခံယူရမယ့်အရွယ်မှာသူများကိုဆုံးမနေတာမင်းတော်တော်အသုံးမချတာပဲဖះအသုံးတဲ့အခါမှာမောကပုရိသဆိုစကလုံးသုံးနေရှိတယ်မောကပုရိသဆိုရင်ယဟန်တွေတော်တော်နာတယ်ဗျပြီးတော့သူများရှေ့မှာပြောခံတာလေဘုရားချီးကျူးစေရှိချီးကျူးတယ်အပြစ်ပြောစေရှိအပြစ်ပြောတယ်သူလေးရှေ့လိုက်တာမှန်တာနဲ့လုံးဝမကိုက်ဘူးအဲ့ဒါနဲ့ဘုရားဥပဒေထုတ်တာအဲ့ဒီမှာတင်ဥပဒေတန်းထုတ်တာသာသနာ့အတွင်းမှာနေနေတဲ့ယဟန်မှန်တယ်မြတ်
ဆေဝါအပြည့်သေးရင်ဆေဝါတကယ်လို့အသက်20မှာယဟန်ပြုရင်ဆေဝါလို့ပြောရင်အသက်30ရှိပြီအသက်30မှာယဟန်ပြုရင်ဆေဝါလို့ပြောရင်အသက်40ရှိပြီသူတို့ဘလောက်ပဲလူအသက်တွေကြီးကြီးသီလသမားတွေပညာသိက္ခာ3ရံနဲ့ပတ်သက်ပြီးကြည်ကြံကြို့ပွားများအားထုတ်တာအနည်းဆုံးစနေရှိရမယ်ဒါလည်းဖြစ်သင့်တယ်လူဘဝလူလောကမှာလည်းကြည်ပါလားအတန်းတွေ primary secondary high school ဆက်တန်းအနည်းဆုံးစနေရှိရမယ်စနေရှိမှာနည်းနည်း guide လုပ်လို့ရတာလေဘယ်မရပြီမဲ့ guide လုပ်တဲ့ပုံစံရှိတယ်ဘာဖြစ်လို့ဆိုဒီပညာနဲ့ပတ်သက်ပြီးသူသင်ထားတာ7နှစ်လောက်ဆိုရင်ဘာဖြစ်ပြောပြောပြပြပြဝါဝါမပေးနိုင်ဘူးဆိုတာတောင်မှတော်တော်လေးပြည့်စုံတော့သူပြနိုင်တယ်ဘာဖြစ်လို့လဲမူလတန်းနဲ့သူပြနိုင်တယ်လေတန်းနဲ့ပြနိုင်တယ်ဟောအနည်းဆုံးပြ10တန်းကိုဘယ်လိုပြရမလဲဆိုသူပြောနိုင်တယ်ဘာဖြစ်လို့လဲသူကိုယ်တိုင်ဖြတ်တန်းခဲ့လို့အဲ့ဒါကဘုရားဥပဒေထုတ်တာချက်ချင်းပဲမရဘူးသန္တာတွင်းမှာနေထိုင်တဲ့ယံမှန်တယ်မြယံဝါဆက်ဝါမပြည့်သေးတဲ့၍ဥပိ္ပဇေအပြေယဥပိ္ပဇေဆိုတာအပြည့်ကြီးအပြည့်ငယ်အတွေ့အတွေ့ကိုကြည့်ရှုမပြန်ဆိုဆုံးမတတ်တဲ့ဆရာရှင်းပြောစင်ဆရာဘလို့ပါရှင်းရှင်းပဲအသက်ငယ်ငယ်နဲ့ဆရာလောက်တာတပတ်ကောင်းတယောက်အဖြစ်စီဘူးဘာဖြစ်လို့ဆိုတော့သူဆရာကောင်းမဟုတ်သေးလို့အာတော်တော်လေးတော့တတိထားတယ်။ဒါကြောင့်မို့လူတွေလေဘုသူတအများကြီးလိုအပ်တယ်။တရားဟောစောရအောင်။ကြောင်းတိုင်းမစောရအောင်။ပြီးတော့စာသင်မစောရအောင်။တရားဟောမစောရဘူးဆိုတာတရားနဲ့ပတ်သက်ပြီးတော်တော်လေးကိုကြွံ့ကြွံ့ကျင်ကျင်ရှိမှတရားဟောရတယ်ကြွံ့ကြွံ့ကျင်မရှိဘဲနဲ့တရားဟောပြီးဆိုရင်တရားနာတဲ့ပရိသတ်တွေလေတတ်တာပဲတို့မှာပညာမတို့ဘူးပညာမတို့တဲ့ပုဂ္ဂိုလ်တွေကလေတတ်တာပဲတို့တော့လေတတ်တာလွန်ကဲပညာနဲ့တလွဲယုံတတ်သည်တဲ့သူတို့ရဲ့စိတ်ထဲမှာတလွဲယုံကြည်ပြီးတော့လေအိုးတလွဲသဘင်ကောင်းလိုလန်းတွေ့ဖို့တရားဟောကောင်းလိုက်တာဘာသာနာမှလို့အတန်ကောင်းတဲ့ပုဂ္ဂိုလ်တချင်းဆိုရင်ဥတချင်းဆိုကောင်းလိုက်တာလို့ပြောတယ်လို့ပေါ့တရားရဲ့တရားကိုဟောတာပဲမကောင်းစရာအကြောင်းပဲရှိမလဲကောင်းတာပဲပေါ့ဒါပေမဲ့ဘုရားဟောတဲ့တရားတစ်ခုကိုနားလည်အောင်ရှင်းပြဖို့ဆိုရင်အ ਨੇ ဆုံးဗုဒ္ဓဆာမင်းနဲ့ပတ်သက်ဆန်နဲ့အတွေ့အကြုံရှိဖို့လို့အဲ့ကြောင့်ငယ်ငယ်လေးနဲ့တရားမောခန့်ရဘူးသာသနာလောကမှာထုံးစံမရှိဘူးလူတွေကတော့လုံနေတယ်မသိလို့ဥပဒေရှိရှိမှလည်းမသိဘူးပြီးတော့ကြောင်းထိုင်မစောရဘူးကြောင်းထိုင်မစောရဘူးဆိုတာကြောင်းထိုင်စောပြီးဆိုရင်တကားတွေတားနေတာဝိနည်းလည်းမသိဘူးဗိဓမာလည်းမသိဘူးသုတ်တန်လည်းမသိဘူးကျက်စာလေးကိုပဲကြက်ပြီးတော့ဟောနေမယ်ပြောနေမယ်ပြနေမယ်ဆိုရင်တကားတွေအဲ့ကျက်စာထဲမှာပဲလဲနေတတ်တယ်ကျက်စာနဲ့တင်စာမတူဘူးတရားဟောဆိုတဲ့နေရာမှာလည်းပဲတရားပိဋကတ်တွေအများရှိတယ်ဗျနိကေ9ရက်ပိဋကတ်3ဘုံဆိုတာဒီနိကေတဲ့ကိုဝင်ဖို့ဆိုရင်သူ့မှာလေစာပြီးတွေ့ကြုံရှိဖို့ရှိရတယ်အ ਨੇ ဆုံးဓမ္မစရာလောက်တော့ရှိထားတယ်ဒါကြောင့်မို့တရားဟောဖို့အတွက်အမိထုတ်ပြန်တာရှိတယ်ဓမ္မစရာပွဲရမှာခက်တာကနေဒီမှာအဲ့ထုတ်ပြန်ကြရအသက်မဝင်ဘူးပြန်မျိုးတွေမှာအသက်ဝင်တာရှိတယ်ဒါပေမဲ့မျိုးတိုင်းမှာလည်းမဟုတ်ပြန်ဘူးဦးဇင်းတော်ကြုံဖို့တာပေါ့နော်နေရာတခုမှာတရားဟောဖို့အတွက်စီစဉ်တဲ့အခါမှာစစ်စစ်ခံရတယ်ဝေယပြီးပြီလားဝယ်လည်းမှန်ပြတယ်ပြတယ်ဝယ်ရပြီပြီဖြစ်တင်တာပေါ့တဥပ္ပရိပဲလေတရားနာတဲ့ပုဂ္ဂိုလ်တွေ
ပို့ဖို့တဲ့ပုံပို့တွေလမ်းမမှားတော့ဘူးမှိုင်းလည်းပြင်ပေးလို့ရတယ်တန်းကြောင်ကြောင်းတိုင်းမစောရဘူးပြီးတော့စာသင်မစောရဘူးဒါရဆရာတွေလုပ်အောင်အလုပ်တွေကိုစာသင်စောပြီဆိုရင်စာလာသင်ယူတဲ့တပည့်တွေအများကြီးနေနာတယ်ခါကြီးကခွေးတို့ရေးတတ်တာပေါ့ဒါမဆိုင်ဘူးလေဥစ္စာငငယ်တော့ဆိုရင်ចောင်းသားဘွားနဲ့နေတဲ့အခါမှာကိုကចောင်းပါနေနဲ့ဝါလာတာကိုပြန်ចောင်းပါနေတာနှစ်နှစ်သုံးနှစ်ဖြစ်လာပြီစာလေးလည်းနည်းနည်းဘဝတင်တတ်လာပြီဆိုရင်ကိုကရှေ့ကနေတော့ခံနိုင်ပေးရတယ်ကာကြီးကကာကြီးချာကကာကြီးချာဝိစားနဲ့လောက်ပေါအောင်ကကာကာကဒီလောက်တော့ရတယ်ဒါပေမဲ့ဒါ demonstration ပါကိုပြောတာလေဘလို့ရရမှာလဲဘလို့တွေးရမှာလဲပြောဖို့ဆိုကြတော့သူတို့လုံးမဟုတ်တော့ဘူးလေဒါကြောင့်စာသင်စောရဘူးတဲ့စာသင်စောရင်တပည့်နေနာတယ်အခုလဲဒီတိုင်းပဲသာသနာမှာတပည့်မွေးစောရဘူးတပည့်နေနာမှာဆိုလို့ဒါကြောင့်ဘုရားဥပဒေထုတ်လိုက်တယ်เซวาဗျံဝါပြောတာเนาะเซวาမပြည့်သေးတဲ့၍တပည့်မမွေရဘူးမွေရင်အပြည့်ဥပဒေပဲရှက်လိုက်တာသူ့ကိုကြီးရွယ်ပြီးတော့ဥပဒေထုတ်တာဟုတ်သူ့ရည်ရွယ်ချက်ကတော့မဟုတ်ဘူးအော်သာသာပြန်ပွားအောင်လုပ်ပြီးတယ်တော်လိုက်တာဒါမျိုးကို तू อ่ะจาเจินดาဒါဗိမဲ့ဗျာဘင်္ဂပရိသတ်ရှိမှာကြေခံရတယ်သူ့အကြောင်းပြုတော့ဥပဒေထောက်ခံရတယ်အဲ့ဒါနဲ့သူ့ရဲ့စိတ်ထဲမှာတည်ထားလိုက်တယ်မုန်းတာမဟုတ်ဘူးနော်ငါ့ကိုတဲ့ဖခင်ရဲ့နှုတ်တော်နဲ့အပြည့်ပြောခဲ့တယ်တနေ့ကျရင်ဖခင်ရဲ့နှုတ်တော်နဲ့ချီးမွမ်းစေရမယ်မမောဘူးအတူယူစရာပေါ့နော်လူဆိုတဲ့ပုံကိုယ်တွေကဗျာကျေးပြီဆိုရင်ငါ့ကိုလူကြားထဲမှာရှက်ခွဲတယ်။နေရာတိုင်းမှာရှက်ခွဲဖို့ပြန်ပြီးတော့တုတ်ပြန်တယ်။အာကုသူအာကုသူမွေးလို့ဘာမှထူးမလာဘူးဗျ။ကိုယ့်ရဲ့အသုံးမချမှုနဲ့ပတ်သက်ပြောလာတဲ့အခါမှာအသုံးမချမှုကိုဖယ်ပြီးတော့အသုံးချအောင်ကြိုးစားဖို့လိုအပ်တာအမှန်ပဲဗျ။အခုဥပဒေနာသူတွေးတာလည်းရှင်းရှင်းလေးရယ်။လူကြားထဲမှာအပြစ်ပြောခံရတယ်။ဖခင်နှုတ်တော်နဲ့အပြစ်ပြောခဲ့တာဖြစ်တဲ့အတွက်ဖခင်နှုတ်တော်နဲ့ချီးကျူးမှုရာကိုရစေရမယ်။အဲ့ဒါနဲ့ဗျာပြန်သွားပြီးတော့တရားကျင့်တယ်တိတ်မကြဘူးဗျာ။လေးမဲ့လေးဖို့အခုမှတရားရတာတူပါ။အပြစ်ပြောခံပြီးမှတရားရတာ။သူကတပည့်မွေးဖို့ပဲစိတ်စောနေခဲ့တာဘို့ဗျာ။တရားလို့ဖို့မိနေတာ။ဟောမတရားဖို့တရားရတဲ့အပြင်ပဋိသင်္ဘိတာပတ္တာစာဘာအော်တိုတက်တာဒါပေမဲ့ဘုရားဥပဒေပေါ်လာတော့ဒါ तू ကနှစ်ဝါမြောက်မှာ तू ရန်တာဖြစ်တာကိုဗျာနောက်ထပ်ရှစ်ဝါဆောင်အောင်ပါဒါဥပဒေရအဲ့ဒါနဲ့ဗျာ तू ကတရားဟောသိကောင်းတယ်လို့ပြောတယ်ဗျာတရားဟောကောင်းတယ်ဆိုတာကအတန်ဆွဲနဲ့ဟောတာပြောတာမဟုတ်ဘူး तू ပြောလိုက်ပြီဆိုရင်လေလူတွေကလိုက်နာခြင်းစေပေါက်တာတယ်လိုက်နာကြအောင်လဲ तू ပြောတတ်တယ်တဲ့ဒါ तू ရဲ့စွမ်းအင်ပေါ့နော်အဲ့ဒါနဲ့တခါလေသိကြည်ညိုတာငါးသားလေးကိုသူ့ရဲ့တပည့်နေနဲ့အားလိုက်မဲ့ဆိုရင်ငါးသားလေးပဲဒီတရားကိုကျင့်ရင်ဒီလိုပဲဖြစ်လာမှာမိဘတွေကမျှော်ကူးလာတာပေါ့အဲ့ဒါနဲ့ဘိုးတော်လာအပ်ဒီလိုလာအပ်ပေါ့လေရှင်ဘုရားဒီပြီးတော့သားလေးကိုရှင်ဘုရားစီမှာအပ်ခြင်းနဲ့အဲ့ဒါနဲ့သူကတော့ကြောင်သားလေးကြီးကိုရင်လေးကြီးလက်ခံတာကိုဦးစင်လက်ခံလို့မရဘူးလေဦးဇင်းလက်ခံလို့မြင်တော့ကျောင်းမှာလက်ခံလို့မြင်ပြောတာမဟုတ်ဘူးဆရာအနေနဲ့လုပ်လို့မရဘူးအခုဆိုဦးဇင်းတို့ကျောင်းမှာပေါ့နော်နေဆက်တည်နေဆိုရင်ဦးဇင်းတို့တပတ်ထဲကတပါရမ်းဖြစ်တော့မယ်ဦးဇင်းဥပ္ပစေပေးရမှာဥပ္ပစေပေးတယ်ဆိုတော့တသက်လုံးတောင်းဝန်ပြောရတာကောင်းပြေဆိုးပြေမှန်တယ်မြတ်ဦးဇင်းတို့အကုန်လုံးခံလိုက်ပြရတယ်တမဝါလဲကြည့်အောင်လေ29နစရှိဝါရှိပြီကိုကန်လန်ပေးလို့ရပြီတောင်စွန်းတို့ဘဝမှာတပည့်အရင်တယောက်ကိုပေါ့နော်ပထမဆုံးဥပိ္ပဇေပေးရတော့မှာပေါ့ဒါအခုဒီလ18ရက်နေ့ဥပိ္ပဇေပေးရမှာကိုရင်သေးသေးလေးကနေမွေးလာတာပေါ့လေဒီလိုပဲဥပဒေနာဆိုတဲ့မထေရလည်းပဲကိုရင်လေးတွေပဲမွေးတယ်သူပြီးတော့သူကလမ်းညွှန်ချက်ပေးတယ်
ငါကဓာရီဓာရီဓာရီကျင်တယ်အထူးအဖြင့်သူကဒုတင်ကျင်တယ်ဗျငါကျင်းတယ်လို့ကျင်းနိုင်မှာငါစစ်မှန်နေလို့ရမှာနော်အာကွင်လေးတွေလည်းတော်တယ်ပြောရမှာရတယ်ရှင်ပြန်ရှင်ပြန်ကျင်းလို့ဒီတော့ကျင်းပြီနေမယ်ဒီလိုနဲ့နှစ်တွေကြာလာတဲ့အခါမှာသူအသက်ပြေးပြီးပြောရမှာပေါ့နော်ဥပိ္ပစေပြေးလို့ရပြီယံဝါဆဝါပြေးပြီယံဝါဆဝါပြေးလို့ဥပိ္ပစေပြေးတဲ့ချိန်မှာသူ့မှာတပည့်ပေါင်း900ရှိတပည့်900ရှိသွားပြီခံကြတာပေါ့ဒီလိုနဲ့ဝါလာကင်းလို့သတင်းကြော်တဲ့ချိန်မှာသူဖះပြန်တော့ဖူးတယ်။ဖះပြန်မဖူးတာတော်တော်ကြာပြီနော်။အပြောခံမိတဲ့ဖះတော့မဖူး။မုန်းလို့မဟုတ်ဘူး။မပြေစုံသေးလို့ပြန်တော့ဖူးပြီ။တန်ခါ900နဲ့။ဖះလည်းပဲပฏิတန်ထာရစကားပေါ့နော်။စတင်ပြီးတော့ဆရာကြီးမပြောဘူးကိုတပည့်ရင်ပြောတာ။လို့လေနေလို့ထန်လို့ဆင်းပြေလားပြေပါတယ်ဗျာဟုတ်ပြီဒုတင်ကျင်းတာရောကြိုက်လို့ကျင်းတာလားဘောလည်းပြောင်းပဲဒီတော့ဒုတင်ကိုကျင်းတာကြိုက်လို့ကျင်းတာမဟုတ်ဘူးဗျာတဲ့ဘာဖြစ်လို့ကျင်းတာတော့ဆရာကိုလေးစားလို့ကိုကျင်းတာတပည့်တွေကရှင်းရှင်းပဲကြိုက်ရင်မကြိုက်ရင်ပြောမနေဘူးဘာဖြစ်လို့လဲဆရာကိုတိုင်ကမှန်ကန်တဲ့နေလန်းကိုပေးထားတာဖြစ်တဲ့အတွက်ကြကြမကြကြကျင်းမှာတပည့်ရဲ့အလုပ်ပဲဖေ။ဒါလမ်းပြကောင်းတာ။ဒါအစ်တတရချင်းအကြောင်းပဲ။မြန်တော့ဖေကကိုကြိုက်မှာကိုလုပ်တာမြားတယ်။အခုမဟုတ်ဘူး။ဥပသေနာမထေကိုတိုင်ကလမ်းပြကောင်းနှုံးတာကိုအတူယူစရာကောင်းလွန်တာဖြစ်တဲ့အတွက်ကြကြမကြကြကျင်းကိုကျင်းမယ်ဆိုတဲ့စိတ်ကိုမွေးကြတာ။တပည့်တွေအားလုံးဒီတိုင်းပဲတဲ့။ကျုပ်တပည့်တွေကမဟုတ်ဘူးလေ။ကိုကြိုက်မှကိုလုံးမှာပေါ့။မကြိုက်မလို့ဘူး။အော်ပြန်စမ်းကြည့်ပေါ့ဗျာ။ဒါနဆိုတဲ့ကုသိုလ်၊သီလဆိုတဲ့ကုသိုလ်၊ဘာဝနာဆိုတဲ့ကုသိုလ်ဒါဥစ္စာလို့ကြိုက်လို့လောရတဲ့အရာမဟုတ်ဘူး။ဒါနကြက်ကြက်မကြက်ကြက်လောရမှာပဲ။အဲ့ဖြစ်လို့လေ။တန္တရာခိသွားတဲ့အခါမှာဒါနဒီဥစ္စာနဲ့ဒူတယ်။ခိသွားဘူးလား။ပိုက်ဆံကြက်ကြက်မကြက်ကြက်ယူသွားတာပဲ။အားတို့တော့ပဲဆက်မကြိုက်မယူမယူပဲသွားကြည့်ပါလားတော့ရောက်တော့မှာပေါ့ဒီတိုင်းပဲဗျသီလကြက်ကြက်မကြက်ကြက်ယူသွားတယ်သီလကဥစဉ်တော့ခန္ဓာကိုပြောင်းလဲပေးတယ်သီလမရှိဘူးဆိုရင်အပယ်ခန္ဓာပေါ်လာတယ်သီလရှိပြီဆိုရင်လူခန္ဓာနတ်ခန္ဓာမြမခန္ဓာပေါ်လာတယ်ဒါကိုယ့်ရဲ့သီလပုံမှာမူတည်တာကိုဗျသီလကခန္ဓာပြောင်းလဲပေးတယ်ဘာဝနာကြတော့စိတ်ကိုပြောင်းလဲပေးတယ်အောက်တန်းကြတဲ့စိတ်ကိုတွေးကိုမတွေးဘူး။အဲကြောင့်ဒါနသီလဘာဝနာဆိုတရားသုံးခုကခြိုက်လို့ခြင်းရတာမဟုတ်ဘူး။ခြင်းစရာမဟုတ်လို့ကိုခြင်းရတာ။မခြင်းမဖြစ်ဘူးလေ။အကောမဟုတ်ဘူး။ဒါနတဲ့သီလကောင်းလို့ဟာသီလကောင်းလို့ဟာသီလတဲ့ဘာဝနာကောင်းလို့ဟာဘာဝနာကောင်းလို့ကောင်းလို့လည်းခြင်းနေရင်ကိုယ့်ရဲ့စိတ်ထဲမှာတနည်းနည်းတချင်ချင်းမှာပေါ့နော်။အဲ့လကားပါကွာလို့ထင်တဲ့အခါမှာမကျင်ပဲနေမိတတ်တယ်။အဲ့ဒါခါကျရင်လည်းပဲကိုယ်ဆရာနဲ့မတဲတဲ့အချိန်ပေါ့နော်။ဆရာနဲ့မတဲတဲ့အချိန်မှာဆိုရင်တော်ပြီဒီဆရာဟောသမျှတရားမနာတော့ဘူး။ဒီဆရာပြောတဲ့စကားမှန်တယ်များနားမထောင်တော့ဘူးဖြစ်သွားတတ်တယ်။ဒါမျိုးမဖြစ်ရဘူး။ဥပဒေနာရဲ့တပည့်တွေကဒါမျိုးဟောကုန်မဟုတ်ဘူးတဲ့။ရှင်းနေသူက။ဒါပရိသတ်အမြားနဲ့ကြီးညိုစရာအကောင်းဆုံးအချက်တစ်ချက်ပဲတဲ့ဒါသူ့မှာပဲရှိတာလေတန်တဲ့ပုဂ္ဂိုလ်မှမရှိဘူးဆိုပဲထူးထူးဆန်းဆန်းတော့ဒါမျိုးလည်းတွေ့ဖို့တယ်နောက်ဆုံးတော့သူအိတ်တဲရတာပေါ့ဗျာဒါပေမဲ့လေဒီလိုမျိုးထူးချွန်ပြီးတော့အများတွေအကျိုးရှိတဲ့မထေတဲ့ပါပရိနိဗ္ဗာန်စံနာလေးတော့ပုံစံမကျဘူးဗျာအဆင်မပြေဘူးပေါ့ဗျာဒါတော့ကိုယ်အနေနဲ့မြင်ကြည့်တာ哦သူပရိနိဗ္ဗာန်စံနာရဲ့ဤစည်းစည်းနဲ့ပြိနိဗ္ဗာန်ဆန္ဒမဟုတ်ဘူးသူအတလေးရလာတဲ့ခါမှာသူတို့ညီကိုနှစ်ယောက်ပေါ့နော်ရာဇကြီးမှာရှိတဲ့ကိုလေးတူကိုမှနေကြတာရှင်သာရိပုတ္တရာနဲ့ရှင်ဥပဒေနာနှစ်ပါးပေါ့လေကိုထဲမှာနေကြတာအဲ့မှာရှင်ဥပဒေနာ
သင်္ကန်းလေးတွေနည်းနည်းဟောင်းလာတယ်ပုံစံကြီးကတော့အခုလိုမျိုးပူတဲ့ချိန်နဲ့ဒူဘာရဲ့အိန္ဒိယမှာပူပြီးဆိုရင်တိတဲ့တိုင်းပြပြတာပူတာဟုတ်လေယာဉ်လည်းပဲလေပူတိုင်းအဲ့မှာကိုရဲ့နှမ်းရံပေါ်မှာမွေနှကောင်ပြောနေရတာဘလို့ကနေဘလို့ပြုတ်ကြလာလဲမသိပါဘူးရှင်ဥပဒေနာပခုံးပေါ်ပြုတ်ကြတာအဲ့ဒီမွေကလည်းစိတ်ပြင်းတာပဲတဲ့ခန္ဓာပေါ်ကြတာမွေပဲဗျာဒေါသထွက်ပြီးတော့ပေါက်တာပေါ့ရှင်ဥပဒေနာထိသွားတာအဲ့ဒါနဲ့အပြင်မှာရှိနေတဲ့ယဟန်တွေလှမ်းခေါ်ရတာတပည့်တို့လာကြအောင်လာကြအောင်ငါ့ကိုမြင်မြန်ကိုယ်တည်းကနေအပြင်ထုတ်ပြီတဲ့မကြခင်ငါရဲ့ခန္ဓာကိုယ်ဟာပွဲလို့တစားစီကြွေလွင့်သွားတော့မှာအောစီဟာပဲဗျာဒီမွေရလဲကိုယ်ထဲမှာကြည်မွားသွားမယ်စာအပြင်မှာကြည်မွားခံမယ်ပေါ့ဆိုပါစို့တချို့ဇာတ်ကားတွေမှာရှိရမလားသဲလူဆိုတာလीသိနေလူဖြစ်လာလေအဲ့မှာဆိုရေထီလိုပဲဖြစ်ဖြစ်လေတက်လို့ပဲဖြစ်လွင့်ပြီးတော့တစားစီကြွေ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 ပြီးတော့လေပျောက်ကွယ်သွားသလိုပဲအခုလေဒီတိုင်းပဲအဲ့ဒါနဲ့သူ့ရဲ့ကိုဖြစ်တဲ့ရှင်သာရိပုတ္တရာအနာလာပြီးတော့ကြည်တာပေါ့လေဟာငါကြီးပြောတော့ပွဲလိုပဲကြည်ပျောက်ပြီးတော့ပြင်းမှန်ဆန်တော့မပြောပေမဲ့ပေါ့နော်မျက်နှာနဲ့တစ်ချက်မပြက်ပါလားခန္ဓာကိုယ်တစ်ချက်မတွန့်ပါလားမြသွားပြည့်တည်တော့မယ်ဆိုတဲ့ပုံကိုယ်တွေကမျက်နှာနဲ့ပြက်ကြတယ်ခန္ဓာကိုယ်လည်းတွန့်ကြတယ်တွေ့ဖူးမှာပါမကြုံဘူးသေးဘူးအတိတ်ဘဝတွေမှာကြုံခဲ့ဖို့တာမှန်ပေမဲ့မေ့တိတိဖြစ်နေပြီဒီဘဝမှာတော့မကြုံဘူးသေးဘူးကြုံတဲ့နေ့ဟာဒီဘဝအဆုံးနဲ့နေပဲအရာနဲ့ရှင်ဥပဒေနာသူ့ကိုပြန်ရှောက်ပြတယ်မှန်ပါတယ်ဗျာတဲ့ဒီရောရဲ့ legend တကူရှင်မပြောပြပါမယ်တဲ့ခန္ဓာကိုယ်မှာမျက်စိနားနှာခေါင်းရှာကိုယ်စိတ်ဆိုတဲ့ဒွါရ6ပါးရှိတာကိုမျက်စိနဲ့စပြောတာပေါ့မျက်စိနဲ့ပတ်သက်ပြီးငါမျက်စိလို့လည်းဒီရောမတွေ့ဖူးပါဘူးဗျာတဲ့မျက်စိကငါလို့လည်းမတွေ့ဖူးပါဘူးဗျာတဲ့မျက်စိကိုလည်းပဲငါဟာလို့တခါမှမတွေးခဲ့ပါဘူးဗျာတဲ့ဒီလိုပဲနာနှာခေါင်းရှာကိုယ်စိတ်ကိုလည်းပဲငါစိတ်လို့မတွေးခဲ့ပါဘူးဗျာစိတ်ကငါလို့လည်းဒီတခါမှမတွေးမိပါဘူးဗျာစိတ်ကငါလို့လည်းဒီမတွေးမိပါဘူးဗျာလောကမှာတဲ့မျက်စိနားနှာခေါင်းရှာကိုယ်စိတ်နဲ့ပတ်သက်ပြီးမျက်စိကိုငါဟာလို့တွေးတဲ့ပုဂ္ဂိုလ်ဟာသိခဏိကျရင်မျက်နှာပြက်တာဖျက်ခန္ဓာကိုယ်တွန့်လိမ့်တာဖျက်ငါလို့လည်းမတွေ့ဘူးငါဟာလို့လည်းမတွေ့ဘူးငါဥစ္စာလို့လည်းမတွေ့ဘူးဆိုတဲ့ပုဂ္ဂိုလ်တွေရဲ့မျက်နှာပြက်လည်းမပြက်ပါဘူးဖျက်ခန္ဓာတွန့်လည်းမတွန့်ပါဘူးဖျက်အဲ့ဒါနဲ့ရှင်သာရိပုတ္တရာအော်ဟုတ်သားပဲမှန်တာပေါ့မှန်တာပေါ့လူတွေမှာတဏှာမာနဒိဋ္ဌိဆိုတဲ့သဘောတရား၃ခုရှိတယ်ဥပမာဗိဓမ္မာစာပြောဆိုလောဘဒိဋ္ဌိမာနပေါ့ဗျာဒါပပင်္စာတရားဒီလောဘဒိဋ္ဌိမာနရှိပြီဆိုရင်လူတွေအတွေးခေါ်တွေအကုန်ပြောင်းသွားတာဒိဋ္ဌိရှိတော့မျက်စိကိုအမျက်စီလို့ထင်တယ်လောဘရှိတော့မျက်စီကိုငါလို့တွေ့တယ်မာနရှိတော့မျက်စီဟာငါဥစ္စာလို့ထင်တယ်တွေ့တာကြည့်လိုက်မျက်စီနားနှာခေါင်းရှားကိုယ်စိတ်အိုးကိုယ်ခန္ဓာတောင်မှဒီလိုမျိုးတွေးပြီဆိုရင်ပစ္စည်းဥစ္စာတွေတွေးမှာပေါ့ဟုတ်ပြီလူအရင်တွေ့ကြည့်ငါသာတွေ့တယ်ငါမွေးခဲ့တဲ့ငါသားငါယူထားတဲ့ငါမိမ့်မငါနဲ့တော်တဲ့ငါအဖေအော်တဏှာမာနဒိဋ္ဌိ
လောဘဒိဋ္ဌိမာနာ၃ပါးရှိနေတဲ့ပုဂ္ဂိုလ်တွေရဲ့သေဆုံးခြင်းဟာတဲ့မသေးခင်မှာယုတ်ပြတ်တယ်ယုတ်ပြတ်တယ်ပြောတာယုတ်ကမဲ့သွားတာပြောတာမဟုတ်ဘူးရွက်လာတာတွန့်လာတာတဏမာနာဒိဋ္ဌိ၃ပါးမရှိတဲ့ပုဂ္ဂိုလ်တွေရဲ့ယုတ်ဟာတွန့်လည်းမတွန့်ဘူးရွက်လည်းမရွက်ဘူးအရှင်သာရိပုတ္တရာကိုသူကနေပြီးတော့ပြောပြတာသုတ်တန်ဒေသနာတိုက်ရိုက်ရှိတယ်ဗျ။အော်ဟုတ်တာပဲဟုတ်တာပဲဟုတ်တာပေါ့ဟုတ်တာပေါ့။အဲ့ဒါနဲ့လေမထေရီကနေပြီးတော့ရှင်ဥပဒိနာကိုကရင်မော်ချီတင်းတင်းပြီးတော့ပြင်ကိုထုတ်တာပေါ့လေ။အပြင်လဲရောက်ဗျ။ဖွဲလေးလိုပဲဖြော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 နဲ့အကုန်ပြတ်သွားတာတက်ကွဲသွားတာပေါ့လေဒါပြိနိဗ္ဗာန်စံတဲ့မှာထူထူခြားခြားမွေကြိုက်ခံရလို့ပြိနိဗ္ဗာန်စံရတာလူတွေရဲ့တွေ့တဲ့မှာယန္တာပုဂ္ဂိုလ်တွေဟာသိက္ကံကောင်းတာမဟုတ်လို့ဘေးဆိုတာမကြုံတတ်ဘူးလို့ထင်တတ်တယ်မဟုတ်ဘူးဗျလောကဓာတ်လောကဓာတ်မှာနေတဲ့ပုဂ္ဂိုလ်တွေဟာကောင်းတာလည်းကြုံနိုင်တယ်ဆိုးတာလည်းကြုံနိုင်တယ်ကြုံနိုင်တယ်နော်ကြုံတယ်ကြုံတတ်တယ်ဒါပေမဲ့ယန္တာပုဂ္ဂိုလ်ရဲ့စိတ်ဟာဟုတ်တတ်တာလောကတံပဲလောကတံတရားနဲ့တွေ့ကြုံမိမယ်လို့အာတောကံဝရဇံခေမံဆိုရင်ဒါဘူဆွေးတာမရှိဘူးဦးဇင်းတို့ကြတော့လေဆိုရင်နဲ့ဘူဆွေးတယ်ဆိုရင်မှာပေါ့ဘူဆွေးမှာပေါ့တဏမာနဒိဋ္ဌိกินလားဆိုမกินဘူးပြောင်းလို့လားဆိုတော့ပြောင်းလဲမလုပ်ဘူးဒါကြောင့်မို့လို့ဦးဇင်းတို့ PC တွေဆုံးရှုံးမှလည်းကြောက်တယ်လူတွေသေမှလည်းကြောက်တယ်ကိုသေမှမှမဟုတ်ဘူးနော်ကိုမေသေမှကိုဘေးသေမှကိုဆိုမျိုးသေမှပြန်စမ်းသကြည့်ကိုသေမှကိုကြောက်တာမဆန်းပေမဲ့သူသေမှကိုစိုးနေတာတော့ဆန်းနေတာတော့မှန်ပဲသူသေတာလေကိုသေတာမှမဟုတ်တာပြန်စမ်းသကြည့်ရှင်ဗျာဒါမျိုးတွေးရင်အတ္တကြီးရမရဘူးလားအတ္တကြီးလို့ဒါမျိုးတွေးတယ်အတ္တဆိုဒိဋ္ဌိပဲဒိဋ္ဌိရှိလို့ဒါမျိုးတွေ့တာဟာသူမသိရဘူးလေဩအနိစ္စဒုက္ခအနတ္တဆိုတဲ့သဘောတရားတားလို့မှမရတာကိုဗျနော်ရှင်ဥပဒေနာရဲ့ဘဝဆုံးတန်ဘဝမကောက်ခဲ့ဘူးပြောရမှာပေါ့နော်ဒါပေမဲ့လည်းသူတို့ဟာလောဘဒေါသမောဟကင်းထားတဲ့ယန္တာတွေဖြစ်တဲ့အတွက်ခန္ဓာကိုဘလို့ပဲအဆုံးသက်အဆုံးသက်မြေမပြုတ်ကနိဗ္ဗာန်တော့သူတို့တွေလွန်မြောက်ရဖြစ်တာမို့လို့သတ္တဝါဤကောင်းမွန်ပါ၏ဦးဇင်းတို့ဘဝတွေကလीပန်ကြားထဲမှာဘလို့ပဲသိတဲ့ပြောပြောတဏမာနဒိဋ္ဌိရှိနေသေးတဲ့၍အောက်ကိုငဲ့နေအောက်ကိုငုံနေတဲ့လူတွေလို့ဖြစ်နေတဲ့အတွက်လူတွေရဲ့မြင်ထဲမှာဆိုတော့အသေးလှတယ်ပေါ့လीအသေးဘလောက်ပဲလှလာဗျလွန်မြောက်မှုရှိမှာဘဝလာတာမျိုးအဲ့ဒါကြောင့်လေကြိုးစားစီခြင်းတယ်ဖြစ်နိုင်မယ်ဆိုရင်လောဘနဲ့ပတ်သက်ပြီးရှော့နံအောင်ကြိုးစားဖို့ဒိဋ္ဌိအာတနဲ့ပတ်သက်ပြီးရှော့နံအောင်ကြိုးစားဖို့မာနကြောဝမှုနဲ့ပတ်သက်ပြီးတော့တန့်နေတဲ့မြတ်ရှော့နိုင်ဖို့ကြိုးစားစီခြင်းပါတယ်အသက်ရည်တဲ့ရာနေပြီပဲဗျဘာဖြစ်လို့အတ္တကြီးတော့မှာလဲဘာဖြစ်လို့လောဘကြီးတော့မှာလဲဘာဖြစ်လို့မာနကြီးတော့မှာလဲဟုတ်ပြီအတ္တကြီးပါပြီတဲ့ဘုသူတွေကြီးတာလေလောဘကြီးပါပြီတဲ့ဘာအတွက်ကြီးတာလဲပြန်စဉ်းစားကြည့်ပေါ့နည်းနည်းပြန်စဉ်းစားကြည့်ငယ်စဉ်ကာလကလောဘကြီးတာတဘောကကြားတယ်လို့ပဲအဲဆိုနေရာမဲ့ရက်တွေကအများသေးတာမဟုတ်လို့လောဘကြီးပြီးဆုတာဟုတ်ဗျအတ္တကြီးပြီးတော့မျှော်ကိုမိတာမာနကြီးပြီးတော့ကြောအောင်မိတာတိတ်ကိစ္စမရှိဘူးပြင်းနေတွန့်ပြီးတော့မျက်စိလဲမှုံခါလဲကိုင်းနေတဲ့ရွယ်ရောက်မှဘာဖြစ်လို့အတ္တကြီးတော့မှလဲဘာဖြစ်လို့လောဘကြီးတော့မှလဲဘာဖြစ်လို့မာနကြီးတော့မှလဲဘာအတွက်ကြီးနေတာလဲဒါစဉ်းစားစရာဖြစ်လာတာတရားဆိုတာလေသင်ခန်းစာအများကြီးပေးပါတယ်ယူတတ်တဲ့ပုဂ္ဂိုလ်တွေဆိုရင်ဒီတကယ့်ကိုအသေးပြောက်တဲ့စေအမတော်အမတန်ပဒံပမာတော်မစ္ဆုနောပဒံဆိုတဲ့စကားအတိုင်းကိုယ်ကိုရမိုင်းလောက်လိုက်တာပဲဗျတတိပေးလိုက်တယ်ဆိုတာမတရားဖြစ်တဲ့နိဗ္ဗာန်ကိုရောက်ဖို့တတိပေးပြီမဲ့ဂယုမဆိုင်ပဲနဲ့နေရင်တ
တတိကိဏ္ဏံမို့လို့အမြဲတမ်းသိရန်ဖြစ်တဲ့သန္တရာမှာလဲဖို့ကြိုက်တာကိုယူပေါ့မတရားဖြစ်တဲ့နိဗ္ဗာန်သွားမှလားသိရဖြစ်တဲ့လောကထဲမှာလဲမှလားမြင်ကြည့်ပေါ့တတိကိုယူပြီးတော့ကျင့်သုံးမယ်ဆိုရင်တော့မတရားဖြစ်တဲ့နိဗ္ဗာန်ရောက်မယ်ဆိုရင်ဇေယျပိုဆွေဇေယျဝန်တဲ့ဇေယျအိုဇေယျနာဇေယျသေဇေယျမွေးဇေယျမရှိဘူးတတိကင်းမဲ့သွားတဲ့ဟိုဆွဲဒီဆွဲဆွဲတော့နေမယ်ဆိုရင်တော့ဆိုရင်ဇေယျပိုဆွေဇေယျဝန်တဲ့ဇေယျအိုဇေယျနာဇေယျသေဇေယျထတ်ကြုံပါနှစ်ခုပြလိုက်တယ်ကြိုက်တာကိုယူလို့ရဒါပေမဲ့စိတ်ထက်ကတော့ကြိုက်တာကိုပြောပါလို့ပြောရင်မိုးရမနာမတရားဖြစ်တဲ့အရာကိုကြိုက်ပါကျင့်ပါလို့ပြောရင်တော့မိုးရမနာရမတရားဖြစ်တဲ့နိဗ္ဗာန်ရောက်ဖို့အတွက်ကျင့်ကြပါကျင့်လိုက်တယ်လူတွေပြောမှာပေါ့ခက်တယ်ဥပဒေနာပြောခဲ့တဲ့စကားအတိုင်းကျင့်ခဲ့ရတယ်ကျင့်ခဲ့ရင်ရှင်းသွားတာပဲရင်လွတ်တာပဲသူကဒါမျိုးကျင့်ခဲ့တာဖြစ်တဲ့တွေ့တဲ့မျက်နှာလည်းမပြတ်ပါဘူးခန္ဓာကိုယ်လည်းမတွန့်ပါဘူးသိမင်းနေအောင်စွန့်တွေ့ရှိနေသေးတယ်နော်သိမင်းနေအောင်စွန့်လို့ပဲရှိနေသေးတယ်။ဘလို့ပုံစံနဲ့သိမယ်လို့ဥစဉ်တော့မသိဘူး။ဒါပေမဲ့ဘလို့ပုံစံနဲ့နေမယ်ဆိုတော့သိလောက်ပြီးထင်တယ်။ကိုကိုယူရမှာပြမကိုယူပြီးလို့မရဘူး။စားစရာယူပြီးလို့ရတယ်။သုံးစရာယူပြီးလို့ရတယ်။ဒါပေမဲ့ကျင်းစရာယူပြီးလို့မရဘူး။ကိုကိုယူယူပါတာ။ဒါကြောင့်ဥပဒေနာလီဂုံတွေနဲ့ဣတိတရတာမဆန်းလောက်ဘူးဗျာ။တပည့်တွေအများကြီးနဲ့ကြီးယူစရာတိတ်ကောင်းတဲ့ဂုံရတာတော်တော်လေးထိုက်တန်တယ်ပြောရမှာပေါ့နေပြသွားခဲ့တယ်သေပြသွားခဲ့တယ်သူရတပည့်တွေရှိမှပဲသူထင်ဓာတ်မျိုးသေပြသွားခဲ့တာပဲတဏှာမာနဒိဋ္ဌိကင်းစွာနဲ့နေထိုင်ခဲ့တယ်လို့တဏှာမာနဒိဋ္ဌိကင်းစွာနဲ့သေပြနိုင်ခဲ့တယ်ဗျာဒါကိုပရိနိဗ္ဗာန်စံတယ်ခေါ်တာပေါ့လေဒီတိုင်းပဲဗျာနေလဲနေပြတတ်ပါစေပြေတည်လဲတည်ပြတတ်ပါစေဓမ္မတာဘဝတစ်ခုရတဲ့ပုံကိုတန်းရအမြင့်ဆိုတာထွက်မှာကိုဗျာဘဝရပြီးတော့ရှုံးပြမယ်ဆိုရင်တော့ဘဝရတာဘာထူးမှာလဲတော့ကြိုးစားပြီးတော့နေထိုင်ဖို့လူကိုလိုအပ်နေပြီအချိန်လေးကသိကြံတော့သိကြံတော့တာမှာမဟုတ်ပဲကိုဗျာဒါကြောင့်မို့လေအတ္တတွေလျှော့ကြပါလောဘတွေလျှော့ကြပါတော့မာနတွေလျှော့ကြပါတော့ပြုံးသေးမဲ့သေးကြိုက်တာကိုယူပါပြုံးသေးသေးခြင်းနဲ့ဆိုရင်တော့တဏှာမာနဒိဋ္ဌိကိုလျှော့မဲ့သေးသေးခြင်းနဲ့ဆိုတော့တဏှာမာနဒိဋ္ဌိကိုလျှော့เสียမလို့ကြိုက်တာကိုယူပါဒါရှင်ဥပသေနပြသွားတဲ့တရားတစ်ခုပဲသုတ်တန်ဒေသနာမှာတကယ်ကိုပါတယ်ဗျာသာရှင်သာရိပုတ္တရာကိုတောင်မှသူကနေပြီးတော့ပြော့ပြသွားခဲ့တဲ့တရားစကား။အော်အကိုကိုတောင်မှပြော့ပြနိုင်တဲ့အခြေအနေတကူတာတော်သေခာနိတရားပြတာနော်။သေခာနိတရားပြသွားသေးတယ်။ဟုတ်ပြီကိုသေခာနိဘာပြမလဲ။ယူတာပါနော်ယူတာပါ။ဘယ်သူမှယူပေးလို့မရဘူးကိုကိုယူရမှာပါနော်။ဒါကြောင့်တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြုတ်ကိုပွားများအားထုတ်ပြီးတော့သေစာလေးပါမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကားဘုရားစာရှိတဲ့အရိယသူတော်ကောင်းများမြဲမောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြေမှောင်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကောင်းတည်းသာဓုသာဓုသာဓုဘုရားချစ်ခင်ယောဂီသူတော်စင်များအားလုံးကိုယ်စိတ်ဧကဘေးလျံပွား၍ဝမ်းသာတယ်ကွာချမ်းသာကြပါစေ။